ကဲအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဒုတိယမောင်ကျော် YouTube Channel လေးရနေပြီးတော့မိတ်ဆွေကိုရီမားလေးအားလုံးမင်္ဂလာပါလို့ပြန်လည်ပြီးတော့ကျေးဇူးလိုက်ပါတယ်နော်ကဲကိုကိုရီမားလေးအားလုံးပဲနော်အခုဗီဒီယိုပိုင်းလေးဒီမိတ်ဆွေကိုရီမားလေးအားလုံးအတွက်ကျွန်တော်တို့20/11/2024ဗုဒ္ဓဘုနေ့7:10ဈေးမှာကျွန်တော်တို့အဓိကထားပြီးကစားသင့်တဲ့ main အကွက်ကလေးတွေရဲ့အဓိကလိုက်ပြီးတော့ထိုးသင့်တဲ့တကွက်ကောင်းလေးတွေရဲ့ဝစေတနာနဲ့လာရောက်ပြီးတော့ညှဝေပေးတဲ့ဗီဒီယိုပိုင်းလေးပဲဖြစ်ပါတယ်မောင်ကျော်ရဲ့ကိုကိုရီမားလေးအားလုံးကအငြင်းနဲ့စောင့်ညွန်နေပြီးအားပေးတဲ့ကိုရီမားလေးအားလုံးရောအခုမှတွေ့လို့ညီလို့ဝင်ရောက်ပြီးအပေးခြင်းနဲ့မိတ်ဆွေကိုရီမားလေးအားလုံးရောကျွန်တော်ရဲ့ဗီဒီယိုပိုင်းလေးကိုတော့ဝင်ရောက်ကြည့်ရှုပြီးဆိုတာနဲ့အစအနေအဆုံးသိချာလေးပြီးဆုံးနိုင်အောင်ကြည့်ပေးပါကိုကိုရီမားလေးအားလုံးအတွက်ကိုအကျိုးရှိစေရပါမယ်เนาะနောက်ပြီးတော့မိတ်ဆွေကိုရီမားလေးအားလုံးပဲကျွန်တော်ရဲ့ဗီဒီယိုပိုင်းလေးကိုဝင်ရောက်ကြည့်ရှုတဲ့ကိုရီမားလေးအားလုံးကလမလေးတွေနှိပ်ပြီးတော့လိုင်းလမလေးတွေနှိပ်ပြီးတော့အားပေးမယ်ကိုတဦးတယောက်ညင်တာတက်ကိုတဦးတယောက်ရတာတက်တွေ့တာတက်ကိုတဦးညင်တဦးရကြပါစေအများနဲ့အများပေါက်ကြပါစေတွေ့ကြပါစေဆိုတဲ့ဆန္ဒလေးနဲ့ညှဝေလို့ရတဲ့နေရာလေးတွေမှာညှဝေပြီးတော့ကြည့်ပေးပါshare လို့ရတဲ့နေရာလေးတွေမှာတယောက်တစ်ချက်စီ share အောင်လို့လုပ်ပြီးတော့ကြည့်ပေးကြပါလို့ကျွန်တော်မောင်ကျော်ကနေပြီးတော့မိတ်ဆွေအကိုတွေမတွေအားလုံးကိုနော်မြတ်တရားခံကြပါလေနော်ကဲအားလုံးပဲကိုကိုတွေမတွေအားလုံးပဲကျွန်တော်တို့အင်္ဂါနေ့မှဆိုတဲ့အကိုတွေမတွေအားလုံးပဲအကျိုးရှိသွားပြီနော်အင်္ဂါနေ့မှမနက်ပိုင်းမှာ live မှာတင်ပေးတဲ့မွေးပတ်တီရောမွေးကွက်53ဆိုတဲ့မွေးကွက်ကောနေ့တိုင်းမှာကျွန်တော်တို့9ပိုင်းရောနော်3သီးသားမနက်ပိုင်းမှာအောင်မြင်မှုရရှိတယ်ညနေပိုင်းမှာဆိုတဲ့ကျွန်တော်တို့4ပိုင်း4ပတ်တီကိုလေနော်တလေးဆိုတော့ main off တကွက်ထဲပေးတဲ့ကဏ္ဍအောင်မြင်မှုရရှိတယ်เนาะကျွန်တော်တို့တလေး main off ကွက်တကွက်ထဲပေးလို့အောင်မြင်ထားတဲ့အကူတွေမလေးအားလုံးကလည်းကိုယ့်ရဲ့ပေါက်ကြီးလေးတွေကိုเนาะ comment ကလေးတွေမှာတယောက်တစ်ချက်စီဝိုင်းပြီးတော့မှတ်ပေးမယ်เนาะမျိုးတွေအားလုံးပဲကျွန်တော်တို့အဲ့လိုမျိုးအင်္ဂါနေ့မှာအောင်မြင်မှုရရှိခဲ့တယ်လို့ပဲကျွန်တော်တို့ဗုဒ္ဓဘုနေ့လေးမှာဆက်လက်ပြီးတော့ကိုယ့်ကိုယ်တွေမလေးအားလုံးပဲအောင်မြင်မှုလေးရရှိအောင်เนาะမင်္ဂလာရှိသောနေ့ရက်တိုင်းလေးတွေကိုပိုင်ဆိုင်နိုင်အောင်မောင်ကျော်ရဲ့အကူတွေမလေးမင်္ဂလာပေါင်းနဲ့ပြည့်စုံနိုင်ကြပါစေလို့လည်းဆုတောင်းပေးလိုက်ပါတယ်အခုဗီဒီယိုဝင်လေးကိုလည်းတေးချာလေးအစားနဲ့အဆုံးပြည့်စုံနိုင်အောင်ကြည့်ပေးတဲ့မောင်ကျော်ရဲ့အကူတွေမလေးအားလုံးပဲစိတ်ကြီးကျမ်းမာကြီးကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေလူဝဆန္ဒတွေတလုံးတဝပြည့်ဝနိုင်ကြပါစေကျမ်းမာရေးလူမှုရေးစီးပွားရေးအစားအသောက်ရေးဒီထက်မကအောင်မြင်တိုးတက်ကြီးပွားနော်ချမ်းသာနိုင်ကြပါစေလို့မောင်ကျော်ကလည်းဆုတောင်းမေတ္တာလေးကိုလည်းပို့သပေးလိုက်ပါရနော်ကဲအားလုံးပဲကိုကိုတွေမလေးအားလုံးပဲအခုဗုဒ္ဓဘုနေ့ကျွန်တော်တို့20ရက်နော်7/2024ဗုဒ္ဓဘုနေ့7:10စီမှာတင်ပေးမဲ့ကဏ္ဍတည်တဲ့မိတ်ဆွေအကိုတွေမလေးအားလုံးအတွက်နော်ကျွန်တော်တင်ပေးမဲ့ကဏ္ဍမောင်ကျော်တင်ပေးမဲ့ကဏ္ဍဒီအလုံးအတွက်ကံတူတို့အကျိုးပေးနိုင်ကြပါစေစေတနာကောင်းကောင်းထားတဲ့မောင်ကျော်ရဲ့ငါကိုယ်ရင်ငါမတွေအလုံးပဲကံကောင်းနိုင်ကြပါစေလို့မောင်ကျော်ကနေပြီးတော့ဆုတောင်းတဲ့တာလေးကိုပို့သပေးလိုက်ပါတယ်နော်ကဲအလုံးပဲမင်္ဂလာရှိသောနေ့ရက်ကလေးပါကျွန်တော်တို့အင်္ဂါနေ့မှာအောင်မြင်မှုရရှိခဲ့တော့ပဲဗုဒ္ဓဘုနေ့မှာလည်းဆက်လက်ပြီးတော့အောင်မြင်မှုတွေရရှိနိုင်အောင်ကျွန်တော်အကောင်းဆုံးတွေကြိုးစားပေးထားပါတယ်နော်နောက်ပြီးတော့ကျွန်တော်ပြောချင်တာကကျွန်တော်ဒီမှာဖုန်းဆက်သက်ပြီးမင်းနဲ့ညီလေးအဖွဲ့တရားဝင်ရပြီလားအဖွဲ့တရားဝင်ရပြီလားအဖွဲ့ဝင်ခေါ်ပြီလားမင်းကျွန်တော်ဗီဒီယိုပိုင်းလိုက်ရှုနေမှပြောရတယ်ကကျွန်တော်အဖွဲ့ဝင်မခေါ်သေးပါဘူးเนาะကျွန်တော်ဇာတုပတ်တိနဲ့ငွေကနေထွက်သွားတယ်ကကျွန်တော်အဖွဲ့ဝင်ဘလို့တဲ့ဒီတစ်ပတ်မှနားထားတယ်ကျွန်တော်အဖွဲ့ဝင်ကိုတစ်ပတ်နဲ့နှစ်ကြိမ်သုံးကြိမ်မခေါ်ဘူးเนาะကျွန်တော်ကဏ္ဍကိုပိုင်ပိုင်နိုင်နိုင်ကျွန်တော်ဘက်ကတာဝန်ခံမှုတာဝန်ယူမှုတရားခံတို့အာမခံနိုင်ပြီဆိုမှကျွန်တော်တို့အဖွဲ့ဝင်ကဏ္ဍကိုထုတ်ပေးတာเนาะအဲ့လိုညီမလည်းကျွန်တော်တို့အဖွဲ့ဝင်ကဏ္ဍကိုတရားရည်ရပြီဆိုမှလည်းပြရတာဘာလို့ကိုကိုလေးမလေးရငွေနဲ့ရင်းပြီးကစားရတာလေစကူလေးနဲ့ရင်းပြီးကစားရတာမဟုတ်ဘူးเนาะငါပစက်ရပြီးတော့ငါအစင်တင်ပြီးတော့လုံးမယ်ဆိုတော့လုံးလို့ရတာပေါ့အဲ့လိုလုံးတဲ့အကောင်လားကိုကိုလေးမလေးအားလုံးသိရင်နောက်ပြီးတချို့လူတွေပြောအောင်မယ်เนาะကျွန်တော်အောင်ဝဲခံတဲ့ခါတည်းရဘယ်တော့ကပေးတဲ့ဘဝရဲ့ဆိုကျွန်တော်မှပြန်ပြီးတော့ကျွန်တော်ပေးရတဲ့ light တွေကိုပြင်းပြင်းပြီးတရတယ်ကျွန်တော်မတရခြင်းဝလာနေဘူးเนาะမချစ်ချင်ထွက်သွားလိုက်လူညာပေးတာကြတော့လေလူညာလိုက်ရှုပ်ဝင်ကြည့်တဲ့ခါမျိုးကြတော့အစာဆုံးမကြည့်ဘူးเนาะလူညာကနန်းပါလာလို့အောင်ဝဲခံနေကြရင်လေလူညာကိုပြင်းကျင်တယ်ကျွန်တော်တို့ကလေတိုက်ခံနိုင်တယ်ဘာမှမဖြစ်ဘူးကျွန်တော်တို့အပင်ကြီးမှနေရတော့လေတိုက်ခံနိုင်ပြီးသားเนาะကိုရီမားရအောင်ပဲကဲအားလုံးပဲအောင်ကျော်ရဲ့ချဲရတော့အမျိုးလေးကိုရီမားရအောင်ပဲလမလေးနှိပ်ပြီးတော့အားပေးမယ်เนาะကိုတဦးတယောက်မြင်တာကိုတဦးတယောက်ရတာတွေ့တာထက်ကိုတဦးနဲ့တဦးရအောင်အများနဲ့အများရအောင်တနိုင်ဆုံးနေရာလေးတွေမှာရှင်းပေးပါတနိုင်ဆုံးနေရာလေးတွေမှာတူတိတူနဲ့သဆိုင်နေရာလေးမှာမျှဝေပြီးကြည့်ပေးပါတူတိနဲ့သဆိုင်နဲ့ဗီဒီယိုပိုင်း live show လေးတွေကိုအများနဲ့မြင်ကျင်တဲ့အကူတွေမှာလည်းအားလုံးကကျွန်တော်ရဲ့တူတိမောင်ကျော် YouTube channel လေးကို subscribe မနေကတည်းကဆို channel ကို subscribe နှိပ်ပေးပါနောက်ပြီးတော့ chat app လေးနေမှာကျွန်တော်အရင်အပတ်တိုင်းပေးနေကြတိုင်း chat app လေးနေကြရင်မေရောနှစ်ကွက်မြစ်တက်လက်ဆောင်ပေးမယ်ကျွန်တော်ရဲ့ဗီဒီယိုပိုင်း live show လေးတွေအစားအနေဆုံးသိချာကြည့်เนาะကျွန်တော်အဲ့ဒါပေးနေကြတိုင်းကျွန်တော်ပေးသွားပေးမယ်ကိုကိုတွေမှာလည်းအားလုံးကိုเนาะနောက်ပြီးတော့ကျွန်တော်ရဲ့ဗီဒီယိုပိုင်းတွေကိုယူပြီးတော့နော်တိတော်တွေမှာသတိတိအဖွဲ့ဝင်ပြန်ပြီးတော့အနောက်ခံအတန်းနဲ့သတိတိအဖွဲ့ဝင်တွေခေါ်နေတာလေးကျွန်တော်ပြန်ပြီးတော့တွေ့တယ်အဲ့ဒါကမောင်ကျော်မဟုတ်ပါဘူးတခါလဲပြောလိုက်ပြီနော်ကိုညင်းကိုခံပါကျွန်တော်ဒီသတိတိအဖွဲ့ဝင်လုံးဝမခေါ်ပါဘူးနော်တိတော်လုံးဝမတုံပါဘူးဖိဖို့လုံးဝမတုံပါဘူးဒီသူတိမောင်ကျော်ဆိုတဲ့ YouTube channel subscriber 3,000နော် subscriber 2,000ရှိတယ်အဲ့ဒီ channel တစ်မျိုးပဲကျွန်တော်သုံးတယ်
အဲ့ဒါကိုလည်းဗီဒီယိုဘိုင်းတိုင်း live show တိုင်းမှာဘာလို့အတိပေးနေလဲဆိုတော့မောင်ကျော်ထင်ပြီးသွားဝင်ပြီးတော့မောင်ကျော်အပြစ်လာမှာတည်းရယ်နော်မောင်ကျော်မဟုတ်ဘူးဗီဒီယိုဘိုင်းလေးကို download လုပ်ပြီးတော့ပြန်ပြီးတော့သူတို့မှသူတို့တုံးပြီးတော့တင်းနေတာနော်ညူရီအားလုံးပဲဒါလေးကိုလည်း3ပေးခြင်းနဲ့နော်မောင်ကျော်ထင်ပြီးတော့သွားဝင်ပြီးပါဆိုတော့ကဲအားလုံးပဲကျွန်တော်ကိုကိုလေးမလေးအားလုံးကို20ရက်17လ2024ကျွန်တော်တို့ဗုဒ္ဓဘုနေ့မှာကစားမဲ့မယောကွက်ကလေးတွေတကွက်ကောင်းလေးတွေကိုကျွန်တော်မျှဝေပေးမယ်အကိုဒီမားတွေအားလုံးကအခုကြည့်ပါတယ်နော်မောင်ကျော်ရဲ့ဗီဒီယိုပိုင်းလေးကိုကြည့်ရှုနေတဲ့အကိုဒီမားတွေအားလုံးကနောက်လူတွေဝင်လိုက်နေနေရအောင်လို့ကျွန်တော်ရဲ့ကနန်းလေးတွေကို comment မှာတယောက်တစ်ချက်စီဝိုင်းပြီးတော့မှတ်ပေးမယ်နောက်ပြီးတော့တင်လေးမယောတကွက်ကောင်းပေးထားတဲ့နော်ပေါက်ကြီးလေးကိုလည်း comment ကလေးတွေမှာမှတ်ပေးမယ်မျိုးတွေအားလုံးပဲလက်မလေးတွေနှိပ်ပေးမယ်နော်အားလုံးပဲအင်္ဂါနေ့မှာတော့ဂရီပေးထားတဲ့အတိုင်းတော့လက်တွေ့ပြသွားတာအင်္ဂါနေ့ကိုနှစ်ချိန်စလုံးမအောင်နေမယောကွက်နဲ့နှစ်ချိန်စလုံးမအောင်နေတစ်ချိန်အောင်နေရမှပြောတယ်ဒါပေမဲ့နှစ်ချိန်စလုံးမှာမနက်ပိုင်းမှာမယောကွက်ပတိနော်နှစ်သီးစာညနေပိုင်းမှာတကွက်ကောင်းပတိတကွက်နဲ့ပြည့်တဲ့ခဏတော့ထွက်တယ်ကြာတော်တော်လုံးတော့ဟုတ်ကဲ့ပါနော်ဒါကျွန်တော်တောင်းဝင်ကြည့်ပါတယ်နော်ဟုတ်ပြီအဲ့ဆိုလည်းဗုဒ္ဓဘုန်းလေးမှာလည်းဆက်လက်ပြီးတော့အကောင်းဆုံးတွေကိုစူးစမ်းပေးထားပါတယ်နော်ဟုတ်ပြီအဲ့ဆိုကျွန်တော်ကနန်းခေါ်ပြီးမယ်တေးချိုင်လိုက်မှတ်ပြီးမယ်နောက်လူတွေဝင်လာရင်လည်းနေရအောင်လို့ကော့မက်ကလေးမှာတယောက်တစ်ချက်စီဝိုင်းပြီးတော့မှတ်ပေးမယ်နော်ကျွန်တော်တို့20ရက်17လ2024ဗုဒ္ဓဘုနေ့12နာရီ10မိနစ်စီမှာမောင်ကျော်ရဲ့အကြိုက်ဆုံးလုံးမိုင်ပတိတိ5ပတိ10ပတိပါ5ပိုင်10ပိုင်ပါကိုကိုဒီမာအားလုံးပဲเนาะ5ပတိ10ပတိနှလုံးတင်မေးလို့နှလုံးစလုံးကျွန်တော်ပတ်ကမယ်လို့မဆိုလို့ဘူးเนาะ5ကြိုက်တဲ့အကိုဒီမာတွေက5ဟုတ်ပတ်မယ်10ကြိုက်တဲ့အကိုဒီမာတွေက10ကိုပတ်မယ်ဒါပေမဲ့ကျွန်တော်ပြောချင်တာကဗုဒ္ဓဘုနေ့မှာမိတ်ဆွေအကိုဒီမာတွေเนาะဘောရဘူးနေ့စနေတမင်းစမှာကိုယ်ညီမရဲ့ထိုးမဲ့ကနေမှာ5ပါတော့ကနေ10ပါတော့ကနေလို့ကျွန်တော်ဦးစားပေးပြီးတော့ကစားစေခြင်းနဲ့ဦးစားပေးပြီးတော့ထိုးစေခြင်းနဲ့နော်ကွန်မန့်ကလေးမှာမှတ်မိမယ်နော်ညီလေးကိုယ်ရိုးတော့မွေကြီးအစ်စ်မပြေဘူးမောင်လေးမိုင်ရိုးတော့မွေကြီးအစ်စ်မပြေဘူးပတိမပတ်နိုင်ဘူးဆိုတော့အကိုဒီမရဲ့အားလုံးကကျွန်တော်မင်းဩကွက်ကလေးတွေငားတဲ့ဒီကတာပြီးထိုးမဲ့ကနေလေးတွေရှင်းတဲ့ဒီကတာပြီးထိုးမဲ့ကနေလေးတွေကိုကျွန်တော်ထုတ်ပေးမယ်တကွက်ကောင်းလေးကိုကျွန်တော်ဘေးစွန်းမှာတရားပေးမယ်ဗီဒီယိုနဲ့ရကုံတော်မတန်ရောပဲနဲ့ live show လေးကိုတေချာလေးအစနဲ့ဆုံးတေချာလေးကြည့်ပေးပါပတ်တိလုံးဝရပါလေ၅ပတ်တိ၈ပတ်တိ၅ပိုင်၈ပိုင်ပါနော်၅နဲ့ဒီကထားပြီးထိုးရမယ်မယောကွက်တိ၅၁၅၁၅ခွန်၅၈ပါ၅နဲ့ဒီကထားပြီးထိုးရမယ်မယောကွက်တိ၅၁၅၂၅၈၅ခွန်ပါနော်ဒါက၅နဲ့ကိုအဓိကထားပြီးထိုးရမယ်မယောကွက်ပါတော့မိတ်ဆွေအကိုဒီမားရအောင်ပဲဒါက9နဲ့ကိုအဓိကထားပြီးထိုးရမယ်မေယောကွက်ပါ10နဲ့ကိုအဓိကထားပြီးထိုးရမယ်မေယောကွက်ဒီ10 14 16 13ပါ10နဲ့ကိုအဓိကထားပြီးထိုးရမယ်မေယောကွက်ဒီ10 14 16 13ပါဒါက9ပတ်ဒီ10ပတ်ဒီနဲ့ကိုအဓိကထားပြီးထိုးရမယ်မေယောကွက်ပါပတ်ဒီလုံးမရ9ပတ်ဒီ10ပတ်ဒီ9နဲ့အဓိကထားပြီးထိုးရမယ်ကနေဒီ5 1 5 2 5 ခွန်5 ခွန်5 8ပါsorry ရှင်းနေဒီကလာပြီးတော့မှကနေသည်ရှင်းနေရှင်းလေရှင်းချောင်းရှင်းသုံးပါဒါက9နဲ့ရှင်းနေကိုအဓိကထားပြီးထိုးရမယ်မယောကွက်ကလေးပါနော်နော်တခွဲကောင်းလေးကိုပိတ်ဆုံးမှတရားပေးမယ်ဒါတခွဲကောင်းလေးမတရားခင်မှာအပီပောက်ခွေလေးပြောပေးမယ်နော်အပီပောက်ခွေကအကိုဒီမားလေးအားလုံးပဲကျွန်တော်အပူလုံးဝမထဲနဲ့အပူမပါအခွေပေါ့နော်အပူတဲ့ရင်ကနန်းများပါဆိုလို့အပူမထဲနဲ့အပူမပါအခွေကနန်း3လုံးကိုကနန်း3ကွက်ထွက်မယ်နော်အပီပောက်အခွေသည်6 5လေဒီအပီပေါက်ခွေပါအခွေသည်အပီပေါက်ခွေသည်654အပီပေါက်ခွေပါ654ကိုခွေရင်ဘာရမလဲဆိုရင်6594 54ဆိုတဲ့ကနန်း3ခွက်ရမယ်เนาะအပီပေါက်ခွေသည်654အပီပေါက်ခွေပါကဲညိုလေးအားလုံးပဲတခွက်ကောင်းလေးလာပြီเนาะတခွက်ကောင်းလေးမပြောခင်မှာမောင်ကျော်ရဲ့ညိုလေးအားလုံးပဲเนาะမင်္ဂလာရှိသောဗုဒ္ဓဘုနေ့လေးဆက်ပြီးတော့ထည့်အောင်မင်္ဂလာရှိသောနေ့ရက်တိုင်းလေးတွေကိုမင်္ဂလာပေါင်းနဲ့ပြည့်စုံနိုင်အောင် comment ကလေးမှာတယောက်တစ်ချက်စီမင်္ဂလာပါလို့ရေးပေးမယ်နောက်ကြော်ရဒူရီမောင်ကျော် YouTube channel လေးကို subscribe မနေကသေးတဲ့အကိုဒီမားတွေအားလုံးက channel ကို subscribe နေပဲလမမနေကသေးတဲ့အကိုဒီမားတွေအားလုံးကလည်း like လက်မလေးတယောက်တစ်ချက်စီနှိပ်ပေးမယ်အဓိကတော့ကိုကိုဒီမားတွေအားလုံးပဲကျွန်တော်စေတနာထားပြီးတော့ကိုကိုဒီမားတွေအားလုံးရကြပါစေပေါက်ကြပါစေဆိုတဲ့ဆန္ဒတစ်ခုတည်းနဲ့ live ရောက်ပြီးညဝေပေးသလိုပဲအကိုဒီမားတွေအားလုံးကလည်းအကိုဒီမားတွေအားလုံးဘက်ကလည်းနော်မနေရသေးတော့မတွေးရှိသေးတော့မိတ်ဆွေများအားလုံးပဲတွေးကြပါစေရကြပါစေဆိုတဲ့ဆန္ဒလေးနဲ့ကျွန်တော်ရဲ့ဗီဒီယိုပိုင်းလေးတွေကိုတက်နိုင်တဲ့နေရာလေးတွေမှာတက်နိုင်သောလေးညဝေပြီးတော့ကြည့်ပေးပါတက်နိုင်သောလေး share လေးလုပ်ပြီးတော့ကြည့်ပေးကြပါဒါလေးကိုလည်းမောင်ကျော်ရဲ့မြေတရရခိုင်ပါလေမောင်ကျော်အခုဗုဒ္ဓဘုနေ့စနေနေ့တမနစ်စေကိုတင်ပေးတဲ့ကဏ္ဍလေးတွေအကိုဒီမားတွေအားလုံးပဲမောင်ကျော်ရဲ့ကံလေးနဲ့ကိုကိုဒီမားတွေအားလုံးရဲ့ကံလေးနဲ့ကံတူရင်အကျိုးထပ်ပြီးတော့ပေးပါပါနော်စေတနာကောင်းသောမောင်ကျော်ရဲ့အကိုဒီမားတွေအားလုံးပဲစေတနာကောင်းတဲ့အကိုဒီမားတွေအားလုံးပဲကံကောင်းပါပါနော်မောင်ကျော်ရဲ့ကိုကိုဒီမားတွေအားလုံးစေတနာထားပြီးတော့လာရောက်ပြီးတော့ညဝေပေးတာပါနော်ကဲအားလုံးပဲတစ်ခွက်ကောင်းလေးတယောက်ပေးမယ်တစ်ခွက်ကောင်းသည်
တင်လေးလို့လို့ထပ်ပြီးတော့အောင်မြင်မှုတွေရရှိကြပါစေ။တကွက်ကောင်းသည်56သည်တကွက်ကောင်းပါ။မိတ်ဆွေကိုယ်တွေမားလည်းအားလုံးပဲတကွက်ကောင်းသည်56တကွက်ကောင်းပါမိတ်ဆွေကိုယ်တွေမားအားလုံးပဲ။ပတ်သီးလုံးမရပါလဲ။၅ပတ်သည်၈ပတ်သည်၅ပိုင်၈ပိုင်။၅နဲ့ဒီကထားပြီးတော့မေယောကွက်က51 52 50 58ရှင်းနဲ့ဒီကထားပြီးတော့မေယောကွက်က12 14 16 13နော်16 13တကွက်ကောင်းပါ56 தி တကွက်ကောင်းအကိုဒီမရအောင်မဲ့56 தி တကွက်ကောင်းအပီပေါက်ခွေရတော့954ပီပေါက်ခွေเนาะ954ပီပေါက်ခွေဟုတ်ကဲ့ပါမောင်ကျော်ရဲ့အကိုဒီမရအောင်မဲ့เนาะမောင်ကျော်ရဲ့ဗီဒီယိုပိုင်းလေးကိုအစနဲ့အဆုံးပြီးဆုံးနိုင်အောင်ကြည့်ပေးတဲ့မောင်ကျော်ရဲ့အကိုဒီမရအောင်မဲ့စိတ်ကြမ်းမှန်ကိုချမ်းသာခြင်းနဲ့ထာဝရပြည့်စုံနိုင်ကြပါစေเนาะလိုအင်ဆန္ဒတွေလိုနေတဲ့ဆန္ဒတွေတလုံးတဝပြည့်ဝနိုင်ကြပါစေအသက်ရှူတိုင်းနဲ့ဝင်ဝင်နိုင်ကြပါစေလို့ဆူတောင်းနေတာလေးကိုပို့တာပေးနေကျွန်တော်ရဲ့ဗီဒီယိုပိုင်းလေးကိုဒီမှာပဲရှင်းအောင်ကြည့်ပါအားလုံးပဲမနေ့တည်းကဗုဒ္ဓဘုရားမှာလည်းညမနေ့မှာနှစ်ချိန်မဟုတ်ရင်တော့တစ်ချိန်အောင်မြင်မှုရအောင်အကောင်းဆုံးကြိုးစားပေးကြပါရစေအားလုံးပဲအစစ်တကြပါစေဂုဏ်လက်ပါအားလုံးပဲဘိုင်ပါညိုနေနော်ဂုဏ်လက်